လှမျိုးစုရင်မျိုးစုဒီအသေးခွတ်တပလီတဤဖြတ်ဖြတ်လူလူငါမိန်မှုဒီခြေဥသ္စာမဲ့ဒီတကားအရက်အရက်တခွတ်တပလားမြားရင်လည်းမူမူမြေကမူနဲ့လည်းမူရည်ဝီချစ်เสียအဖြူသားလင်အစင်သစ္စာရှိသည်တကားမစ္စပီနာယုံမမင်းတို့လေးတွေကလေတော်တော်ကဲတယ်။အော်မမရချစ်တာပဲကဲတယ်လို့ရှိလို့လားမမရဘယ်စားဆိုတာလဲကြောက်ကြစားမအောင်မင်းလေးကစကားတိတ်တက်တာဒါကြောင့်မို့လဲမမမြလေမင်းတို့လေးတွေကိုအလိုလိုက်နေရတာကွဲ့ဟဲ့ကိုချုံစမ်းမတန်းချင်းမင်းကလေးတယောက်ပြောနေတာငါနဲ့တော်တော့ကိုရင်းနေနေဆက်ဆံကြဘူးတဲ့တန်းချင်းပဲဘလို့များပါလိမ့်တွားကြည့်ဦးမဒါကြောင့်လေမမတင်းနေတယ်ကိုကြီးပို့ပြီးလှန့်နေတော့ဟုတ်လားမမဒီလိုလဲစမ်းမအောင်မမမင်းတို့လေးတွေကဒီလိုမြောက်ပြောတာလွန်းတော့လေမမကမင်းတို့လေးတွေကိုလက်မလွတ်နိုင်တာပေါ့ကွဟာဒီထဲမှာလေခင်ပေါင်းမျိုးကအကဲဆုံးတွားအော်မြဟာမင်းကကြောက်ရှိတဲ့ဒီနားကိုရောက်လာတာပေါ့ဟမ်ကျုံရပြန်ပြီဒီမှာရကွာကျုံရပြန်ပြီဒီမှာဒီမှာပါတယ်ရှင်လူမနေပြီတင်ဟာလူမနေကျုပ်ကခံစားလာရတယ်လူလူမားတယ်တဲ့လားအေးလေဘုရောမင်းကဘယ်မှတ်မိရောမလဲအေးကလေးလေးမင်းတို့လေးတွေကိုလည်းတနာတယ်ကိုချင်းစာလို့ပြောတာနော်မင်းတို့လေးတွေရဲ့ဘဝတော့ဒုက္ခပါပဲကွာအမရဲ့ငါ့ကိုဖျက်ဆီးသလိုဒီကလေးတွေကိုတော့မဖျက်ဆီးပါနဲ့ကွာဒီမှာပါကြီးဘာစကားပြောတာလဲဗျာဟာဘာတုံးကလေးရဲ့ကျုပ်ကစိတ်နှံ့နဲ့ပြောတာကမင်းကမကျေနပ်လို့လားဟေးမကျေနပ်လို့မဟုတ်ဘူးကွာမဆိုင်မဲနဲ့သူများကိစ္စနဲ့ဝင်ပြောလို့မေးတာအေးမခံရဘူးတော့လည်းဘယ်သိမလဲကွာအလုတ်ပြုတ်သွားတဲ့ကျောင်းဆရာကြီးဆရာချစ်ဆိုငါပဲကွာတချိန်လုံးကဒီအမြပေါ့သူနဲ့ပတ်သက်ပြီးတော့ကငါဘဝပျက်စီးခဲ့တာသူကြောင့်ငွေနောက်လောဘနဲ့လိုက်ပြီးတော့ကခုလိုဖြစ်နေတာအဲ့ဒါသာကြည့်တော့ရှင်းပါရဲ့ပြန်လိုက်လိုက်ဘာလဲပြောလို့ရလဲရှင်တတောင်းစားတတောင်းစားပါတာမနေဘူးအေးအခုတော့မင်းကဒီလိုပြောတော့မှာပေါ့ဆင်မပြေလိမ့်ရဲ့အယူဟာပါမနေဘူးရှင်းရှင်းပါခွာသွားကြလားဟေးဟုတ်ဟုတ်မမမမမလုံးမဲမမလုံးဒီလူကြီးပေါ့ရိုက်လိုက်တော့မမလက်ဘွားနုနုလေးတွေးကြည့်ကြည့်သွားပါပေါ့မှန်တယ်ရောမှန်တယ်သူကြည့်သွားပါပေါ့ဟဲ့မေဟဲ့ဒီမေဒါဒါတွေ့ရင်ခမားကြီးကျွန်တော်တို့ကိစ္စကိုလာရှုပ်တော့ဆုံးမပြန်ဘူးအေးမောင်လေးမောင်လေးခင်ပေါ့မျိုးအသေးသာထုတ်တက်လိုက်နော်မလုံးလိုက်ပါနဲ့ကွာသူများကိစ္စဝင်ရှုပ်ချင်တဲ့လူကြီးတိတ်ပြီးတော့ခက်ကောင်လက်နဲ့မဲ့တဲ့ခိုးကြီးတက်ကိုဒီလူမလုံးပါနဲ့ကွာလာပြန်ပြီလားတယောက်မင်းကလည်းတို့အလုပ်ထဲကိုဝင်ရှုပ်ချင်ရတယ်ကဲကွာဘိုးကြီးနဲ့မဟုတ်ရင်လည်းမင်းနဲ့ပေါ့ကွာချရကွာကဲကဲတယောက်တော့မိတ်ဆက်ပြီးစမ်းနေတယောက်ချက်နှုတ်ဆက်ကြအောင်ဒါလေကွာကြောက်လက်ကောက်ကဲကဲကဲကွာကြာကြာနေရင်တော့စားတာမဟုတ်ဘူးလာလာလာမမလက်ကျလို့ကျေးဇူးတင်ပါတယ်ကလေးကျေးဇူးတင်ပါတယ်မင်းသာရောက်မလာရင်လေဦးလေးဖာတခုတော့ဖြစ်မှာသေးချာနော်ကျွန်တော်ဒီဇက်အနားရောက်မှစကားသံတွေကြားလို့ညီမကောင်းတဲ့ပွဲမလို့မင်းဖြစ်ရှင်းတာပါအေးမောင်ကဘယ်သူလဲကွယ်ဩကျွန်တော်အခုဦးလေးတွေ့နေတဲ့လူငယ်တယောက်ပေါ့တယ်လက်ခက်တကူကွယ်ဟေး
ลูกจิก็กังงงมมไม่เห็นลุงแกก็กังงงมผีอะไรก็อ๋อคิดจิก็ไม่ล้วยบาล่ะไม่ล้วยบาล่ะท่านนี่อู้ก็รอปะทุเลยเอ้อู้ก็รอจ้องเสียหาวเดียวเป้เสียชื่อลูกก็เด้อ๋ออะกูรอเอาลูกหยุบไปย่าๆเอาลูกลุษาနေบาล่ะจนน่ะแม่ปูปูบาอ๋อแม่น่ะแม่ก็ปูปูเด้ล่ะโอเคนำแม่เลิกก็รอชิดเสียดีบาล่ะกวยอะกูจ้องนี่ลงแม่ล่ะแม่อ๋อ นี่เราก็ประมาณนี้เลยจนเจ้ามันนี่ราจาบาไปอุ้ยเอ้ยอะยินน้องอ่ะเนาะจนหาอชุกคันนี่จုံยาเสียด้วยมาตะเล่สิเนี่ยอ๋อผิดมาผิดอะไรกูก็อชุกคันเนี่ยตันไหนมีจ้าโหเปียไม่ตั้วกันขนาดตะผุดดีสมาอนาอยู่ไม่รู้เปียฮะแม้นเปียนี่ราตะเกเบล่ะจนกระดูกกูมามะเหล็งแทบป่าวเปียผิดมาผิดอะไรกรีเยผิดมาผิดอะไรมิ้นอยู่ไอ้กรีเนี่ยเดี๋ยวเนี่ยမျိုးดิกูยกผู้ไม่ติดมาบ่กวย เปลี่ยนเลยพี่แค่ราบาลิงเอ๊ะนี่โนเลดีโลเป็ดพี่ขึ้นมาเลยอุลีแม่มามีบาดิไม่ရှိတော့ဘူးล่ะส่งตัวบาดิเอ๊ะถ้าเดี๋ยวซื้อยินแม่เนี่ยงานเนี่ยบัวก็ดุๆเว้ยเปียงานเนี่ยหนีผู้ขอเพียงเลยแม่นี่เนี่ยบัวตะลั้งกูบามาเสียชุไหนแม้ไม่เทมุกว่าจုံเวียสิปาราโลงาเตียวแท้ตองมาอืมจิตตโลเนเนซะเนี่ยล่ะอ๋อตาเนี่ย อุลีมาเอ๊ะสิล่ะสิล่ะบ่กวยแต่ตะลงสิเดมาวะจนเอ๊ะอยู่แม้อุลีเอ๊ะลูกยายจ่อบาดิบ่าจนมาเอ๊ะสิอันเนี่ยไม่สิลูกวะเอ๊ะๆๆอืมตะลอกก็รอกวะอุลีก็ตาวันอยู่บาดิกวะโอเคอยู่ตะลอกบ่กวะเนาะเนาะลาอุลีเนี่ยไล่นี่พอเว้ยตาไล่ตาอุลีอ่ะ ဒီကောင်လေးဘူဘူပြန်မိတာတော့ရင်တောင်ရှိပြီဘယ်မှလိုက်ရပါမလဲတင်လက်ခက်တဲ့ကလေးပါလားဦးလေးဟဲ့ဘယ်မှာဟဲ့ဘယ်လိုလဲဘူဘူဦးလေးပြင်ကွာမင်းပြန်မလာလို့စိတ်ပူလိုက်ရတာအိုးကျွန်တော်လိုကောင်မျိုးအတွက်တော့ဘယ်တို့မှမပူနဲ့ဟာဦးရတာဘောဝဲရန်ကုန်မြို့ကြီးကလွယ်ရမှတ်လို့အိုးရန်ကုန်မြို့ကြီးဟာသူများအတွက်မလွယ်ပါနဲ့ကျွန်တော်အတွက်လွယ်ပါတယ်ဦးလေးရဟေးဦးလေးတယောက်ခဲတော
ကျွန်တော်ကြုံရစားပြီးဟုတ်ကြုံရမှာအိတ်လို့ရပါလေဦးလေးရအေးဒါတော့ဒါပေါ့ကွာဦးလေးရဲ့သဘောကတော့ကိုနဲ့လမ်းနေရင်တာရောစင်ပဲကင်းမလဲဦးလေးဟာသားသမီးမရှိတဲ့လူပဲမဲ့လဲသားသမီးကိုပူးတယ်လို့ပူရတယ်လေဟောဒါနဲ့ဦးလေးဟေးဦးလေးတုံးမှုရော့ပတ်စံယူထားဟာဒါတော့များတဲ့ပတ်စံမလိုပါဘူးကွာတနည်းသုံးချက်ရှင်းပြတာပါပဲသုံးချက်ရှင်းပြတယ်ပြတယ်ယူထားပါဦးလေးဟာဘာလို့မထုံးငွေဆိုတာမျိုးဟာဟုတ်ပို့တယ်ဆိုလို့ဘာမှမဖြစ်ပါဘူးလိုရင်တာခက်တာနော်ကျွန်တော်အလုပ်တစ်ခုရှိလို့3-4ရက်လောက်ကြာရင်ကြာမယ်ဦးလေးကျွန်တော်ပြန်မလာဘူးဒါနဲ့မင်းကငါမင်းနဲ့နေလိုက်တာဘာများလဲဦးလေးဒီပေါ့ဦးလေးနဲ့စတွေ့တွေ့ချင်းမင်းပြောတဲ့စကားနဲ့မယ်အချုပ်ခန့်နဲ့တန်နိုင်ဒီကြားတဲ့ကပြန်မသွားခင်ဆိုတာအေးအဲ့ဒါငါမှတ်မိတယ်ခုမှပဲပြန်ပြီးတည်ရတယ်ကွာမင်းကဘာဖြစ်လို့ချုပ်ခန်းလဲဆိုကိုသွားရမှာလဲပြီးတော့ကဟိုတုန်းကလည်းဖြစ်ဟိုတုန်းကလည်းဘာဖြစ်လို့မင်းချုပ်ခန်းထဲကိုရောက်တယ်လဲဆိုတာအဲ့ဒါဦးလေးကိုမင်းပြောလားကျွန်တော်ကဗစ်သက်အားလို့ပြောတာပါတရားတော့ပါသေးတယ်တော့ပါကျွန်တော်ကလေလူမျိုးစုံနဲ့တွေ့နေရတဲ့အလုပ်
ဟုတ်အလုံးနဲ့တခါတလေစိတ်အခက်မသိရင်ရံဖြစ်တတ်တယ်လေဒါပေါ့ကွဖြစ်စကားနဲ့ပြောရရင်ဖိုက်တာပေါ့ဦးလေးဟာအဲ့ဒီဖိုက်မှုကြောင့်အချုပ်ခန်းရောက်နေရှိတယ်ကိုပြောတာပါဦးလေးဟာဒုက္ခပါပဲကွအန်ဒီရီများတဲ့အလုပ်ကိုတော့လေမလုပ်စားပါနဲ့ကွာဘူဘူးရဲ့နော်အမြင်တမ်းဒီလိုကြီးပဲမဟုတ်ပါဘူးဦးလေးဟာတခါတလေကြုံတတ်တဲ့ကိစ္စပါဟောဒါလေဦးလေးအချင်းရှိတော့ကျွန်တော်သွားအောင်မယ်နော်အေးအေးကောင်းပြီကောင်းပြီကောင်းပြီชินายเนี่ย9นายจ้ะอมตายเหรอเนี่ยพี่พี่บ่ว่ะปิสิเนี่ยตู้สิโหยกกูอ่ะเยี้ยจี้ดิเอ้อล่ะ10นายเนี่ย17นายจ้ะอมตาก็เอ็งนี่อวาเนี่ยทำไมอเนกเอ้ไอ้แม่บ้านแท้ๆก็เจ๊ซ้อจิ้งโหยกออกชิวุบเลยซ้อจิ้งเนี่ยมาบ้าๆเลยดาก็โดอึลุไม่หอบกูซ้อจิ้งเสียจี้สิยกเองมิ้นเนี่ยก็ต้องกูเดียวเกียร์สิยกไปไหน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 မြောက်ခင်းနေကဗျာမင်းတို့ညာအောင်ဝဲလာဘာကိုဆိုလိုတာလဲဆရာကြီးပြန်มาလဲရွှေချောင်းလीဗျာကျွန်တော်တို့ဘာမှမသိပါဘူးဆရာကြီးဟုတ်ဆရာကြီးဟာအဲ့ဒီမိမလက်ထက်ကစွဲချင်းလူခဲ့ရမယ်ဆိုလိုလူရတယ်ငါကိုအတီးပေါင်းနေဖြီးလို့မရဘူးတီးမာကြည့်သားရွှေချောင်းနေမဟုတ်ဘူးတန်ချောင်းနေကွာတန်ချောင်းနေဗျာအဲ့ဒီတန်ချောင်းနေကိုထည့်ပြီးငါကိုလာပတ်လို့ဘယ်ရမှာမှန်မှန်ပြောတာရွှေချောင်းတွေဖဲမှာဖွက်ထားခဲ့ကျွန်တော်ပြောတယ်ကွာကျွန်တော်တို့မဖွက်ထားရုံအမှန်မှာဆရာကြီးလူလယ်လေးမင်းတို့အစင်ဟာကပိုင်းနဲ့စင်မရှိသေးတယ်ကွာငါလိုဆရာတယောက်ကိုရှင်ပေါက်တပေါက်ရက်ရမယ်အတမ်းမရောက်သေးဘူးတလောက်မေးမရတဲ့နွားလေးနဲ့ကောဆရာထူးကျော်ကိုကြောရင်ဘူးပေါ်တော်လို့မော့တော့ကဲတပည့်တို့ရေပြောလိုက်စာကဲခွေးကလေးတဲမရဟန်လူလေးဒီလူတော့မတရားမစော်ဟာနဲ့နောက်ကျုပ်တို့ကတန်းကြီးခံမှာမဟုတ်ဘူးကဲကွာသလောက်ရှုပ်တဲ့နှကောက်တနေ့စာကျွေးမယ်ဟဲ့ဟဲ့ရမင်းတို့တတ်တီလူကြီးကဘယ်ခင်လို့လဲဆရာထူးကျော်ကဒါမျိုးမှသဘောကျဒီလူမဟုတ်မခံပြန်ချပုံထောက်တော့
မင်းတို့မလိမ်တော့အမှန်ပဲလို့ဆရာကြီးကယူဆတယ်။ကဲမင်းတို့သွားနိုင်ဒီတိုင်းကျွန်တော်တို့ပြန်လို့ဘယ်ဖြစ်မလဲဆရာကြီး။ဘာဖြစ်လို့ကျွန်တော်တို့ရတဲ့ရတတ်တဲ့အခါကြီးငွေလေးမင်းတို့ယူတာရွှေချောင်းမှမဟုတ်ပဲ။ဟင်ဆွေးချင်းတစ်ခုလုံးရဲ့တန်ဖိုးကငါမမိတာမိတာအပထားပိုက်ဆွဲတာကကျွန်တော်တို့ရဲ့တာဝန်တာဝန်နဲ့အလုပ်ရဲ့အဖို့ခါတော့ရမှာဖြစ်ချင်တယ်ဗျာဟုတ်လိုက်လေဒီလိုပြတ်သန်းတာဆရာထူးချော်ကကြိုက်တာယော့မင်းတို့အတွက်မင်းတို့ရဲ့လုခစိတ်မစိတ်ကြည့်ဦးအိုးဆရာကြီးရဲ့ဂရိတစ္ဆာကိုယုံပါလေခိုင်းတဲ့အလုပ်ပေါ်မှာတန်ရာတန်ကြီးပေးတယ်ဆိုတာစိတ်ချပြီးသားဟိတ်ကောင်တော့တာဒါတော့မယ်ဦးလေးချစ်ကျွန်တော်ခေပါဦးဦးလေးဟာဟဲ့ဘူဘူဘာရီကရင်ကထမ်းနဲ့အော်နေတာလေဟေးဦးလေးချစ်အခုမှပဲတက်တာလို့လေဗျာဘူဘူဗျာဘယ်လိုဖြစ်လာတာလဲဟေးတကူလုံးမလဲဒဏ်ရာဒဏ်ချက်တွေနဲ့ပါလားငါရောက်လာတော့မင်းသတိလစ်နေလို့ဦးလေးဟေးကျွန်တော်အမှန်ကိုပြောပါတော့မယ်ဦးလေးဟာ။အေးဟာ။ဦးလေးစီကတော်ပြီးတပတ်လောက်မှာတော်လိုက်။ဟေး။အိုးဆရာကြီးစီကရတယ်ပြီလဲချောပြီကွာ။ငါကလည်းငွေမရှိရင်မနေတတ်ဘူးမလားကွာ။ဒီတော့ဘာဆက်လုပ်မယ်စူဇန်။မြို့ပြမှာပွဲတစ်ခုခုရှိရင်ကောင်းမယ်ကွာ။ဟုတ်အမဲလေးပါလေးတွေ့နေရဲကွာ။မင်းတို့နာကဘယ်လိုဖျားဝဲရှိတယ်လေကွာ။အေးအဲ့ဒီမှာလူစီတယ်အဲ့ဒီမှာဆိုရင်တို့အလုပ်ဖြစ်မယ်ကွာဟောဟိုဒါဖြင့်မင်းကက်ကျင်းလဲယူခဲ့ကွာနော်ဘိုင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 ်ကိုရှိကတွင်းလေးကြည့်နေတယ်ဘယ်ဘဲတောင်းကမင်းကလေးစွဲကျိုးဖြိုင်ကျိမ့်နေလေကွာပိုင်လို့လိုက်ကဲမေခောက်ခွာကလက်ခင်ဖြတ်လို့ရမယ်ကြလာတဲ့ကျိုးကိုလက်နဲ့အတာစွဲလာဟာဒုက္ခလေးစွဲကျိုးပြလို့လုံးကြအောင်ရင်ဘက်ကရင်ဘက်ကရင်လုံးနဲ့ညှိနေပြီဟာဒုက္ခပဲဘူဘူဝမ်ထမဆွေးကြောက်ဖြလို့ပြောကပိုင်းလိုက်ကပိုင်းလိုက်ကပိုင်းလိုက်ယောညစ်ဆွေးကြောက်မလစ်တော့မယ်နေဦးလေဘဘနေဦးဘဘပြပွားချက်ချတာကပိုင်းလိုက်ကပိုင်းလိုက်ဘဘပြပွားချက်ချတာဒီကောင်မင်းဘကရိုက်ကွာရိုက်ကွာကျွန်တော်မဟုတ်ဘူးကျွန်တော်မဟုတ်ဘူးဆရာချစ်ဆရာချစ်ဦးလေးပြီအရောက်တော့အားခဲပြီပြန်မဖြစ်မှဖြစ်ရလေဘဘရဲ့ဦးလေးမင်းဒီလိုမျိုးကိုလုပ်လိမ့်မယ်လို့မထင်ခဲ့မိဘူးမင်းအသက်အရွယ်နဲ့ဘာဖြစ်လို့ဒီလိုအလုပ်ကိုလုပ်ရတာတုံးလောကမှာအလုရှက်လို့ကွာ
ming kabai ne ma lu phane thain sa ni so pi ra ka nga lu ki ma po u ro ming ga zi ma a kaw pe kaw ya thulu lu ha li nya li ne he hup ba le u li chi khlou thi ma amita so ra lu be ta ke dukkha ni yin san ya lo ma u li chi si go pi la mi da chin no a pi ba be u li a yin nong ga chin no ha kabai nai khli ba lo phwe ma pyo mi da ga lo u li chi lat ma khan me ni pi ma su lu ba u li chi da ma hup da kwa ben min cha ba mle kwa bo ho phe min ha nga ye jesus shin phit khe da ha be kwa no so so ga min pyo de sa ka long le ko nga pyan mi ya au ho ke mi ba u li chi min ha wan chang ain ga pi ga ya bi a ku da ga wan na pyan chon ga pyan do tu ye le swa ju ko kat chin ne kai mi de ka bai ne bwa ne so ro ha ma ma de u li ma ma de chin no ka bai ne bwa ne di do naw da ga wan ne pyan tu ya de ka ma မင်းဟာအသွင်ပြောင်းပြီးတော့ဘွားဟာမင်းကိုငေးမောအောင်အကြည့်ရလောက်အောင်ဘွားမျိုးနဲ့မဆုံညင်မှုလားပြောစမ်းငါကိုမင်းဟာဆုံညင်ပါလေဆုံညင်ပါလေအေးကောင်းပြီကောင်းပြီဆုံညင်ရင်ဆုံရစီနော်ဟုတ်ကဲ့ငါအကြောင်းစာလုပ်လာတဲ့လူတယောက်ပဲကွယ်မင်းတို့ရွယ်ဆိုတာပုံသွင်းလို့အများကြီးလွယ်ပါတယ်ဟုတ်ကဲ့ဒါဖြစ်ရင်ဦးလေးကိုကျေးဇူးဆက်တဲ့အနေနဲ့မင်းကလေးတခုပေးဘယ်လိုကတိလဲဦးလေးနောင်ကိုကပိုင်းနဲ့အလုပ်ကိုမလုပ်တော့ပါဘူးလို့ဟုတ်ကဲ့အခုအချိန်ကစပြီးပေးတဲ့အချီကပိုက်နဲ့မလုတော့ပါဘူးလို့ခရီးပေးပါလေဦးလေးအေးဒါတို့ကွယ်ဒါတို့ဒါတို့ဒါတို့လူဆိုတာကို့အတွေ့ကြုံနဲ့ကျွတ်ဖို့ချင်းရောက်ရင်ကျွတ်စမြဲပဲကွယ်ဟုတ်ကဲ့ပါအေးမင်းကလေးအတိုင်းမြဲရင်ဦးလေးကမင်းကိုတခုထပ်ပြီးတော့ကူညီအောင်မယ်ဟာဟုတ်ကဲ့ဘာများပါလဲခင်ဗျာမင်းစာဆက်တင်ရမှာပေါ့ဘယ်ဘယ်လိုဦးလေးဘယ်လိုမင်းစာဆက်တင်ရအောင်မယ်လို့ပြောတာကွာအော်ကျွန်တော်လူကပိုက်နဲ့တယောက်ကိုဘေးကျောင်းကလက်ခံမလဲဦးလေးချီကျွန်တော်ကျောင်းနဲ့ဝေးကြတာလဲ3နှစ်တောင်ကြောပြီအလွတ်ပညာသင်ကျောင်းနေတဘုံကြီးရှိတယ်မလားဘိုးဘိုးရဲ့ဒါတော့ပြီတာပေါ့ဦးလေးအဲ့ဒီကျောင်းတွေကနေပြီးတော့ကမက်ထရစ်အောင်သွားတဲ့အလွတ်ဖြေကျောင်းသားတွေလဲအများကြီးတွေ့တယ်မလားမင်းတွေ့ပါတယ်ဦးလေးတွေ့ပါတယ်အေးမင်းလည်းဒီလိုပဲပေါ့ကွာအလွတ်သင်ပြီးတော့ကအလွတ်ဝင်ဖြေပေါ့မဟုတ်ဘူးလားစာသက်တင်ဖို့ဆိုတာကတော့ကျွန်တော်သဘောကျပါတယ်ဦးလေးချီဒါပြီးမဲ့ဗျာစာအုပ်ဖို့လို့စားဖို့ကိစ္စတွေကောအေးပုမနီစမနဲ့ကွာဦးလီမင်းအတွက်ပို့ပြီးတော့ရှာပေးမှာပေါ့နော်ကျောင်းကတော့သွားဖို့မလိုဘူးလေကွာဟုတ်ကျောင်းမသွားဘဲကျွန်တော်ဘယ်လိုလုပ်တာတင်မလဲဦးလီချင်းခက်လိုက်ပါပြီဘိုးဘိုးရဲ့ဦးလီချင်းဟာကျောင်းဆရာတယောက်ဆိုတာမင်းမေ့သွားပလားဟေးဟုတ်ပါပြီဟေးကောင်ဦးလီချင်းမင်းဖြစ်ချင်တဲ့ဆန္ဒတွေတကယ်ဖြစ်ချင်တယ်လားပြောဖြစ်ချင်တာပေါ့အေးတကယ်ဖြစ်ချင်ရင်တကယ်လုပ်စမ်းမှာဖြစ်ကိုဖြစ်ရမယ်လုတ်ဆန်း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 တကယ်ဖြစ်ချင်းလုတ်ဆန်းဟဲ့ဖြစ်ကိုဖြစ်ရမည်တကယ်ဖြစ်ချင်းလုတ်ဆန်းဟဲ့ဖြစ်ကိုဖြစ်ရမည်ယောက်ျားပြီးပြီးစွဲရှိရမည်အပွဲအကောင်းအရောက်တန်းလမ်းမရွေးစေခြင်းတကယ်ဖြစ်ချင်းလှုပ်ဆန်းဟဲ့ဖြစ်ကိုဖြစ်ရမည်။ဟိုတကယ်ဖြစ်ချင်းလှုပ်ဆန်းဟဲ့ဖြစ်ကိုဖြစ်ရမည်။ယောက်ျားပြီးပြီးစွဲရှိရမည်။အွေကောင်းအဖြောက်တန်းလမ်းမရွေးစေခြင်း။အေးရမဆုံးရင်ဆိုင်အေးရမဆုံးချင်းချင်းဆုံးပြန့်ရင်ခိုင်ခိုင်လူဆိုသည်မာကွယ်လို့ရာကိုကြည်ရွယ်တို့မိသေးတိုင်းတိုင်းဟိုးပဲရမစုရှင်ဆိုင်ပဲရမစုရှင်ပြိုင်ဆုံးပြည့်ခိုင်ခိုင်လူဆိုသည်မာကွယ်ဘာတို့ဟိုးဦးလေးချစ်ရက်ဆိုင်မှာမင်းကောက်တဲ့အလုပ်ကျွန်တော်ကုလုပ်ပေးမယ်လေးအာမလုပ်ပါနဲ့မောင်ရင်ဦးလေးအလုပ်ကိုဝင်လုပ်တော့မှမင်းဟာစာသင်မှုလုံးဝမရဘဲနဲ့ไอ้เจ้ากะตัวมาอ๋อบาอุริยะเลยเปียงานานี่ตงามุซุนานี่มุซุเด้อะริปาวุนจิงกะตึกกูเป็ดสีเหลือเด้อปาวุนจิงบ่ผิดเด้อบ่กว่ามินติแม่อุริပြောแม่โอเคอุริอุริยะเนี่ยไปสั่นลีเด้กะนี่ดิอะยังละอุริเยไม่ตอกเพิ่นเน่ช่อปี้ตอกปี้รอเมนด้วยสาวผู้ลีอย่างสุมดาบิเม้ตินได้หน้าทํามาอ๋อหน้าทํามาอ๋อดาบิเม้เมนผ่องดิผ่องเปลี่ยนลุบีเปลี่ยนปี้รอไม้ตั้วแม่ซอยเนาะဒီတကဦးလေးမင်းကိုပြန်မကြည့်တော့ဘူးနော်စိတ်ချပါဦးလေးချစ်ကျွန်တော်ခရီးတစ်လုံးတီးပါလေး
ကိုလေးချေဟေးကျွန်တော်အလုပ်ရပြီဗျာလဲမလဲမနေ့ကတော်တာလာပြောသွားတယ်ဟေးချက်တန်းကဝက်ရှော့မှာအလုပ်ဆင်းရမယ်တဲ့ဟာဖြစ်ပါမလားဘုဘဘာဖြစ်လို့လဲကိုလေးချေဝက်ရှော့ဆိုတာကတန်းလေးကိုထူအားထောင်းရတယ်ဘဘဲလိုပဲကွာမင်းပြင်မခံနိုင်မှာမလားအိုးလူတကာဝမ်းထိုးကြိတ်တာတောင်းခံပြီးအလုပ်လုပ်တာလောက်တော့ပိုပြီးဒုက္ခကြီးတဲ့အလုပ်မရှိပါဘူးကိုလေးချေအေးလေဝက်ရှော့မှာလဲကပင်းနဲ့ပညာကိုသင်ထားလို့တက်မြောက်ရင်လေဒီပညာဟာဒီနေ့မင်းထမင်းစားရတဲ့ပညာပဲကွဟုတ်ကဲ့ဒါပေမဲ့လုံးဝင်လို့လို့တော့နော်ကျောင်းဆက်ဖတ်ဖို့တော့ပေါ့မသွားလိမ့်နဲ့ကျန်လားသိချပါဦးလေးရသိချပါကျွန်တော်အလုပ်ပြင်လိုက်အောင်မယ်နော်ဟေးဘူဘူအလုတ်ပြန်တာစောလာကြည်လာကွာဘာဖြစ်လို့လဲဒီနေ့အလုတ်ပြုတ်သွားပြီဘာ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 ဖြစ်လဲအလုတ်ပြုတ်တယ်ဟုတ်ကဲ့ဦးလေးကပိုင်းနိုင်ဟောင်းမှုလက်မခံဘူးဆိုပြီးအလုတ်ကထုတ်လိုက်တယ်လीလောကကြီးကတက်ခက်ပါလားလူကောင်းလေးတယောက်ဖြစ်လို့ကောင်းကောင်းမွန်မွန်လှုပ်ရှားတာကောမကောင်းတဲ့ပုံရင်းကဘေးတိကြတယ်ဒါကြောင့်လဲလူကောင်းလေးဘဝကနေပြီးတော့လူဆိုးတွေပြန်ဖြစ်ကြတာပဲကေသာမင်းဘာမှအာမငယ်နဲ့လောကကြီးမှာလေဖြစ်တယ်လို့ကြိုးစားလို့ရရင်ရမရရင်လုပ်တယ်လို့ဖြစ်အောင်ကြိုးစားတကယ်ဖြစ်ချင်းလှုပ်ရှားဟဲ့ဖြစ်ကိုဖြစ်ရမည်တကယ်ဖြစ်ချင်းလှုပ်ရှားဟဲ့ဖြစ်ကိုဖြစ်ရမည်ယောက်ျားပီပီဇွဲရှိရမည်အွဲအကောင်းအပြောက်တန်းလမ်းမရွေးနေခြင်းတကယ်ဖြစ်ချင်းလှုပ်ရှားဟဲ့ဖြစ်ကိုဖြစ်ရမည်။ဟိုးတကယ်ဖြစ်ချင်းလှုပ်ရှားဟဲ့ဖြစ်ကိုဖြစ်ရမည်။ယောက်ျားပီပီဇွဲရှိရမည်။အွေကောင်းအဖျောက်တန်းလမ်းမရွေးစီခြင်း။အေးရမဆုံးရင်ဆိုင်အေးရမဆုံးချင်းချင်းဆုံးပြန့်ရဲ့ခိုင်ခိုင်လူဆိုသည်မာကွယ်တို့ရာကိုကြည်ရွယ်လုံးမီသေးတိုင်းတိုင်းဟိုးပဲရမစုရှင်ဆိုင်ပဲရမစုရှင်ပြိုင်ဆုံးပြန့်ရဲ့ခိုင်ခိုင်အလူဆိုသည်မာကွယ်တို့ရာကိုကြည်ရွယ်လုံးမီသေးတိုင်းတိုင်းတွေ့မကြောက်နဲ့အသေးမကြောက်နဲ့ရဲ့ရမဆုံးရင်ဆိုင်ရဲ့ရမဆုံးချင်းချင်းဆုံးပြန့်ရဲ့ခိုင်ခိုင်ခုဆိုသည်မာကွယ်တို့ရာကိုကြည်ရွယ်လုံးမီသေးတိုင်းတိုင်းဟိုးပဲရမဆုံးရင်ဆိုင်ရဲ့ရမဆုံးချင်းချင်းဆုံးပြန့်ရဲ့ခိုင်ခိုင်အလူဆိုသည်မာကွယ်တို့ရာကိုကြည်ရွယ်လုံးမီသေးတိုင်းတိုင်းတကယ်ဖြစ်ချင်းလှုပ်ရှားဟဲ့ဖြစ်ကုန်ဖြစ်ရမည်